ပြည့်တည huh ာလ like er er ုံးမဲမင်္ဂလာပါရှင်။ဟိုက်ကားစီစဉ်ကနေကြိုဆိုလိုက်ပါတယ်။ချမောက်ချန်နယ်ကနေကားစစ်စစ်အကြောင်းကိုအပဆင့်သုံးသပ်ပြောဆိုပေးသွားမှာဖြစ်တဲ့ဒီတစ်ခေါက်တော့ Mazda RMG E53 2019အကြောင်းကိုမိတ်ဆက်ပြောဆိုပေးမယ်။ဒီကားရဲ့ထူးခြားချက်တွေဘာတွေရှိလဲဆိုတာတူတူကြည့်ရအောင်။ကဲပြည့်တညာရှင်ဒါဆိုရင်တော့စစင်ကိုစတင်ကြပါမယ်။ Mazda RMG E53 2019ကား review မှာတော့ 2019 model မှာ CD AMG E53 sedan ကကို AMG ထံတွင်ပြင်ကျင်းရဖို့တော့ဇာမရှိပါဘူး။တัวပို့ပြီးထူးခြား क्वे ပြမှုရှိပါသေးတယ်။လက်ရှိ AMG ရဲ့ ET53 fort ဒါမှမဟုတ် AMG GT63 မှာရင်းကုန်ရေး958កောင်း ਆ តោបုံណកុដဲ VH engine សွန်းសုံយေកောင်းကောင်းတို့ជិនတဲ့ដកា4បောက်កោဝេយូ3ឥនេ ਨੇ အားလုံးထဲမှာ E53 sedan C53 coupe 53 convertible អមពွင့် ગા တွေလိုပါပဲ။ အဲ့ကားရိကားတင်းရဲ့အစင်းမြင့်လူဖွဲ့စည်းမှာစိတ်လှုပ်ရှားစရာတွေရရှိဖို့အခုညီပေးနိုင်ပါ रे E53 မော်ဒယ်မှာပေါင်ရဏရိကားတော့တင်းတဲ့ကာမုန်းရဲ့ပစ္စည်းကရိယာတွေနဲ့ AMG အမှတ်သင်ကေတာအပြင်းစင်တွေတခြားကားမျိုးစားတွေနဲ့꿜ပြားစီအောင်ပေါ့ Benz အနေနဲ့53မော်ဒယ်ရဲ့ကိုယ်တယ်မှာသူเจ้าမှုတွေအများကြီးနဲ့ဖန်တီးပေးထားတယ်ဥပမာဆိုရင် Chromian Neon Triple Blade Design စိန်တုံးကွဲပုံစံနဲ့ Radiator Grille Shape ဗီတပတ်စီမှာအနဲ့ရောက်တဲ့ပေါင်ခွချားတယ် chromeia yang ashebat splitter kawu ar ne kou a kaung aung thaukku pye a say pai apyin bat le sou pao fan ne ka na phong so ma amg a mat a say ko tat sen cha de e53 ma damper re ko design mo man cha bi lon win ne design shi ya chromeia yang aizaw pai twe ka na phong so ne bi a chein ta man ko ka ku re yang a tai phan di cha bi me cover fiber ta ri ne le mha yu lo ya ba de ka jueng gan ko le a set myet tin cha ba de Mazdai ban ye ajeawun song phan da pyin digital instrument cluster ne entertainment nyet ne pyin Bomaster atan snay E53 atwin gan ma pyain ga san san thai ko ri ne AMG sport tire pisi yee twe an win ne thait tan myo sa jam ma mho poun man chwet bo shili ya de pon sa Lexus <laughs> model a myo sa na khu ma myon man thar de lo tat tan shi 150 watts gan model a pa an win ma Mazdai AMG 53 sedan ga ri ha achekan zay no u nei ne 93545 dollar ပိုကောင်းတာတွေကိုလိုချင်သူတွေကြကြရွေးချယ်စရာများများဆားဆားမရှိသေးတာကအစစ်မပြေလောက်2019 E53 Sedan ကားမှာမွတ်မှန်ချားတွေအများကြီးပါတယ်။ဒုံစုံရေးနဲ့ရွေးချယ်စရာကောင်းတာတွေကိုအသေးစိတ်ဖော်ပြရအောင်တော့ကားမှာအဓိကအနေနဲ့အသားပေးစရာကလက်ပါလေတာနဲ့အတွင်းခန်း2990ဒေါ်လာမက်ဆေ့ချင်းလောက်ပေးနိုင်တဲ့ကားရှိကံထိုင်ကုန်တွေက1320ဒေါ်လာအီလက်ထရောနစ်ဆန်ဘရုဖ်ကဒေါ်လာ1000 AMG တဆိတ်35 spoke ဒီဇိုင်းကားဘီးတွေကဒေါ်လာ850 စောစောရင်မြေအိစောစနစ်က1250ဒေါ်လာထိတ်တန်းအစင်းဘန်မာစတာအစနစ်က4550ဒေါ်လာ၎င်းပြင်ကောင်းမောင်းသူကိုအထောက်ကူပြုပေးမဲ့ driver assistant package က1250ဒေါ်လာအဲ့ဒီမှာ master band နဲ့ယင်းကြီးကျွမ်းဝင်ပြီးတာဖြက်လက်တဲ့ညပညာတွေအလုံးပါဝင်ပါတယ်ဆက်သွက်မောင်းကားရေးစီ9590ဒေါ်လာကတော့ခေါင်းရှုပ်စရာပါတဖက်မှာလဲစောင့်ကြည့်စရာတွေများတယ် ပြပြေဆောင်တဲ့ AMG မဟုတ်သေးတာအတွက်တခြားတစ်ဖက်မှာရောစွားဆောင်ကြမှာလေစောင့်ကြည့်စရာတွေရှိရယ်ဥပမာဆိုရရင် AMG GT 53ဟာပအဝင်တဲ့ဈေးတတော်များများကိုဒေါ်လာ2000နဲ့ပဲစတင်ထားတယ်ဘန်းစီရဲ့မြင့်ကောက်ရဲ့426ကောင် version မှာလည်းအတူတူ诶3.0 liter inline ss engine ဒါပေမဲ့ GT ဟာခွဲစိတ်သုံးဓာတ်လိုပူဖြက်လက်မြန်ဆန်တယ်လို့ E53 ကတော့ဗတ်ဆုံသုံးနိုင်တဲ့မီးဘုံကန်းသုံးဓာတ်တက် ဒီပြညာမြင်းတ e ဲ့လှော်တစ်ခ e ျောင်းအသစ်လွင့်ဆုံးလို့ဆိုရမယ့် E53 Modern Sedan ကားတစ်စီးနေနဲ့ American ဈေးကွက်အแท้ကိုနောက်ဆုံးပုံမော်ရပြင်ရောက်ရှိလာတယ်။ Maserati ဘန်းရဲ့အစိုးရလက်ရှိမှာတော့ E53 Wagon ကားကိုပြတ်ထုတ်ဖို့အစီအစဉ်မရှိဘူး။ဒါပေမဲ့အဲ့ဒါကပြောင်းလဲသွားနိုင်ပါတယ်။ Notice အရင်ကအเจ้าတွေကိုမသိရတဲ့တွေတွေ့တော့ M25624 Charger နဲ့ Supercharger 3.0 L Ellis Engine အခုပြန်ပြီးစမ်းသစ်ခြားတာပါ။ ဂျာဇွန်နေ့မှာအလှည့်ပြောင်းနေတဲ့ Marseille Bands ဟာ V6 Engine ကိုအစားထိုးကျင်ညာခဲ့တဲ့ရေပွားအနိုင်နဲ့ခြင်းရင်သူရဲ့ခီးတဲတင်ကအတ္တမချက်တွေကရှီယိုဆဲသမားကြီးကိုတော့နှစ်သိမ့်ပေးနိုင်နေတယ်။ V6 Engine ကိုထပ်တိုးအဆင့်မြှင့်တင်ထားတဲ့ဇယိုက်လက္ခဏာတွေနဲ့တိုးမြှင့်ထားတဲ့ထုတ်လုပ်ရေးစွမ်းအားဖြစ်လေဖြစ်ထရှိတဲ့အတိုင်းအခုဆိုရင်စေစုန်နှစ်ခုလောက်ကြာပြီးနောက်မှာ Marseille အနေနဲ့တူနီရဲ့အကြောင်ပြတ်ချက်တွေရှိလာပြီ။ Inline Music လည်းပြန်ပါလာပါတယ်။နေ့လိုပဲကောင်းပါပါ ကြောပြန်ခက်စားလာတဲ့အတွက်အဓိကကတော့58ဘို့ဟိုက်ဒရိတ်စနစ်ကိုစတင်မိတ်ဆက်ခြင်းဟာ Eco Bus ကိုရည်ရွယ်ပါတယ်။ Inline Engine ကိုလည်း V6 လို့သိနေအောင်အထောက်အကူဖြစ်စေမှာပါ။ဒီ Engine မှာရှေ့ဘိုင်းနဲ့ပတ်သက်လို့အပြောင်းအလဲမရှိပါဘူး။ AC Compressor Power Steering နဲ့ Electronic စနစ်သုံး Power Charger ကို DC Voltage နဲ့စွမ်းရင်ပေးထားတယ်။လျှပ်စစ်မော်တာကတော့ Engine နဲ့ Gearbox မှာရှိနေပါတယ်။184ပေါင်ဖိတွန်းခိန်းနဲ့မြင်းကောင်ရေ20ခေါင်အားစုစုပေါင်းဆိုရင်မြင်းကောင်ရေ429ခေါင်အားနဲ့ horsepower and 34 pound feet ဖြစ်ပါတယ်အဲ့ဒီနီးပညာအလုံးဟာအချက်ပြလိုက်နိုင်ပါတယ်34 pound feet ဟာ10မိနစ်လေပန်တော့1200 rpm ဝန်းကျင်ဖြစ်ပြီး900 rpm လောက်အထိခေတ်တဲ့ electronic system တုံးပစ္စည်းကရိယာတွေပါဝင်ပြင်မဲ့ဥပမာ electronic supercharger တည်းရဲ့ turbo charger ကနေ engine ဟာပိုအဆင်ပြေနေစေထူးခြားတဲ့ straight six thread V engine တွေကသီးသန့်ထိုက်မစံမှုအဆင်ပြေတဲ့ inline 4ကလည်းလူကြိုက်စရာကောင်းတဲ့ Toyota Sedan တို့ဒူဘုတ်ချက်ချက်နဲ့ Super Charger စစ်ကတင်းတွတ်အဖို့ကောင်းဖြစ်မှာပါ။တင်းတွတ်လည်းသဘောကျစရာဖြစ်ပါလိမ့်မယ်။ပြိုင်ကားဆန်တဲ့ Sport Eight Zero တန်ကားအယုံကိုဖန်ဆာနိုင်ပေမဲ့မနည်းမျိုးပွဲတော့မရှိပါဘူး။ Auto Gear 6ချက်က Yoyo Formatic Model အတွက်ညှင့်အားကိုရရှိစေပါရယ်။ Legacy စနေအဲ့ဒီ၃ခုကအတူတကွလှုပ်ဆောင်ကြရယ်။ လီဒတ်မ၄စကန့်တင်းမှာတုံညာက၄တနအိမ်ပိုင်း၆၀အထိရရှိဖို့နဲ့အမြင့်ဆုံးအမြင့်ဆုံးတနအိမ်ပိုင်း၁၃၀အတွက်စိတ်ကြိုဖို့ကပထမဖြတ်လက်မှုလည်းရှိရဲ E53 ကိုမောင်းနေခြင်းကဘရော့မအဆုံးမရှိရဲလွန်ထိုးရထားလန်မြောက်ကယ်လီဖိုးနီးယားနဲ့နာဗာဗယ်လီကိုဆက်သွယ်ထားတဲ့လို့မျိုးဖက်စစ်ဘိတ်တမုတ်တရားကလည်းထောက်ကူပေးထားတယ်လေးဖီယာစနစ်ကိုလေ့ကျင့်ရဖို့အခွင့်လန့်တင့်တော်တဲ့ abducted tambourine ဒါကိုတဲ့ twilight က air sprint နေကားမှာမောင်းနေမှုပုံစံကမျိုးရရှိနိုင်ပါတယ် eco comfort sport spot plan နဲ့ individual ပါပဲချုံးမွေလည်းညနေပြန်တွေပေါ်မှာအစင်ပြေစီပဲ Spawnness Poplar မောင်းနေမှုပုံစံတွေကလုံးဝတွန့်ဆုတ်တဲ့ဟန်မရှိဘူး E53 Steering ကလေသာလိုတိကျမှန်ကန်ပင်ပဲနည်းနည်းပါပါမှတ်ထားရမှာကဂျိုတင်ထားလာမဲ့ရှည်ပြေးတုံးပြဲမှုကိုပဲကားရှိပိုင်းကိုရောက်ဖို့တော့နည်းနည်းခက်ခဲမယ်လဘွဲဘက်မှာပြែပြန်သွားပြီးအစွန်ဘက်ကိုမရောက်ခင်မှာချုံးမွေနေရာကြောင့်မျောလင့်ထားခဲ့တယ်လို့ပါပဲထိတ်ချုံးမှုရှိပြီးချမောက်အတွက်အစင်ပြေစီပါတယ်ဘရိတ်ကလည်းနည်းနည်းမှားမယ် ကျနအားလုံးကတော့အရင်လွယ်ပါတယ်ထိန်ကြီးပို့နေမဲမိန်မသွားစေဖို့အဟောင်းကိုရက်တအောင်ထထို e းတောင်းဆိုပြင်မဲ့လဲတခုချင်းစီတော့မဖော်ပြချားပါဘူးလိုအပ်ရင်တော့ချိန်ကြီးလို့ရပါတယ် E53 ကစန့်ချင်နေရယူပြီး Marsi EMG53 ဟာ Zinc Sedan တစည်းပါပထမဆုံးအနေနဲ့ပျော်ပြေးကောင်းကောင်းဂုံတေးရှိရှိနဲ့အိတ်တာပေါ်လွှဉ်နေခြင်းမရှိဘူးညီမလာပါတဲ့ဆန်းဆောင်ကြီးကတခါတရံမှာ HDD ရှောင်းမောင်းဖို့အစဉ်ပြေစေပါတယ် ဟုတ်ဒီဒီလက်ပတ်သွားလာထက်လဲပို့ပါရဲတင်ဟာရှိုးသမားဆိုရင်တော့ဘလိုခေတ်တဲ့ sport sedan ကားမျိုးကမဆိုတင့်တဲ့သဘောမချစရာဖြစ်နေမှာပါပဲဘရိတ်တညာရှင်ဒီနေ့မှာတော့ Mercedes AMG E53 2019ကား review ကိုတင်ဆက်ပေးကြတာပဲဖြစ်ပါတယ်နောက်နေ့မှာလည်းကားတစ်စီးစီကြောင်းကိုပြောဆိုတင်ဆက်ပြီးတော့မှာဖြစ်ပါတယ်ကျွန်တော်ရဲ့ view လေးကိုကြည့်ရှုပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်